One is on Chima, Gorogo Yeran Pet to me. A cake is on a chile, goes a me. Wale Mopan to Dwe, Goroshin Pay Malo, Gure. Ne shines on ye dane, and yet chine. Young Chia go to the party da Shindaya Bwa Yene Yetai Kuroko Kozami Young Jizwa Kozami Kuro Ye Bodo Jino to a pity Ma Pit Naino Yamya Le Pisedu Kuroko Kozami Young Jizwa Kozami Kuro Ye Bodo Jino to a pity But what Kulo Bon Aleko Kweni One is on Chima Gorogo Yeran Pet to me. A cake is on a chile goes a me. Wale Mopan to Dwe Goroshin Pay Malo Gure. Ne shines on ye dane and yet chine. Young Chia go to the party da Shindaya Bwa Yene Yetai Kuroko Kozami Young Jizwa Kozami Kudo Ye Bondo Jino to a pity A pin Naino Yamya Le Pisedu Kuroko Kozami Young Jizwa Kozami Kudo Ye Bondo Jino to a pity But what Kulo Bon Aleko Kweni Kuroko Koza Young Jizwa Koza Kuro Ye Bondo Jino to a pity Ma Pin Naino Yamya Le Pisedu Kuroko Kozami Young Jizwa Kozami Kuro Ye Bondo Jino to a pity Ma Pin Naino Yamya Le Pisedu Kuroko Kozami Young Jizwa Kozami Kuro Ye Bono Jino to a pity But what Kulo Bon Aleko Kweni Along a Poma, Payat King Yang the Chin, a Titapan, Tayo Baze Digani, Winghame, Jampaika Ro, Kaba Ujan, a Kanji, Senit, a Painge, Tikani Tong, Pibame, Abihame, a Tepta go Lila, Bima, to the bar, a twet, County Pitchin, so there, Council net, Kon A Pichina, Pibare. တမန်ကျန်စာဖတ်ကြားရအောင်ကဘာဦးကျန်အခန်းကြီး7ပိုင်းငယ်1ကနေ3
ทาวระพยาดีเลอาบิฮัมกูคอรมูเยตีอีปีเนตกว่าอมิวตาเชียนปกพอมยาเทกะทวบีลินงาเปียละดันโตปีตุตัวโลงาดีติงกูลูมิวจีพิเศมีงากองจีปีเยตีอีนามากูจีเมียเสมีตินดีกองจีขันยาโตตูพิเลมีติงกูกองจีปีโตตูกูงากองจีเปมีติงกูเจงเซโตตูกูงาเจงเซมีติงอาพิเลลูมิวอปองดุดีกองจีมิงกลากูขันยาจาเลงมีหูเมงโดมูอีพัตัวเรจันเช็ดปอมาอายาวสีแดงอัตพยาตขินอติตพันกองจีเปบาเซจนรุวิงาเมของสิงห์รอตูดบ้าอัตวกองจีพิชินสุเรของสิงพิบาเมดีกบาอูจันอาคารจีเส้นนิดอาคารจีตะคุลงกูอตูชงลีในลีลาบีมาอาบยาเฮอเตตากูจนรุกาลีลาตัวเมบีมาจนรุอาบยามเฮอเตตากานี่จนรุติงขันสาอยู่ยาเมอเชลีดีตูดบ้าอัตวกองจีเบลูพี่ยามเลสุเรอเชกูดีกนี่วิงาคนอาบีมาพิบาเรอาบยามเฮขยีหาอปัยนักคู่เนี่ยจนเปียวเชมาเรปัทมาอปัยการออุระมิวกันนี่คารามิวอธิขยีปิวชินดูเดียอปัยการอคารามิวกันนี่คานัมปีตุขยีปิวชินพิบาเรปัทมากูกบาอูเจนคันจีสติอปัยเงตงสติในตงสติมาตุยาเรอาบิฮัมเยพาคินหาตีระพิเดตีระดูมิตาสุหาอุรุมิวมานีบีมาอุรุมิวกันเนคารามิวโตเปียงชีบุทตัวจาราพิเดเอดิมาอาบิฮัมอาบิยันเนตุซนีสายเยปียินขายันอีตาพิโตมีโลดาดูแลปาเรตุรุมิตาสุหาอุรุมิวกันนี่ทวบีมาขายันมิวโตเปียงชีลาเรเอดิมานีเดชิงมาอาเบียนเยพะคินตีระหาอเตตนยะงานิดชีบีมาตีทรงตัวแค่เรปีอาคารจีเซนนิดอไปเงตีเยาวลาเดอาคามาพยาธิคิงกาอาบิฮัมกูคอราพิเดเอดีขายันมิวมานีเดชิงมาเบพยาธิคิงกาคอราพิเดจนรู้คันจีเซนนิดอไปเงติกันนี่ตรงกูจีเดขามาพยาธิคิงกาอาบิฮัมกูคอเดปียินตุกูกดิปีเดอายาเดจนรู้ตุยาเดปียินอไปเงเลเนงามาจารออาบิฮัมกะพยาธิคิเมงโดมูเดอไดคานันปีกดิโดไดปีเพตุขยีปิวชินอจองกูเปลี่ยนตุยาเมปียินอไปเงงามาจารอไอคานันปีกูยาวตัวเดคนนี้มาเอดีไดปีหาพยาธิคิงกะตุกูเปียเมตุกูอมวยอภินปีเมไดปีพิจองพยาธิคิงกะตุกูอติอเลนเปียวเดอจองกูจนรู้เปลี่ยนตุยาเดปียินอไปเงชินเนกูมาอาเบียมกะขยี้เสลตัวบิโรมาหูนาดีนาเปียงชุยบีมาโนซงมาคานันปีเยจองเมียนนาดูยาวตัวจองจนรู้ตัวยาเดปีอไปเงตเสเปียนจีเยคานันปีมาอาสาของปาชินพิบโปเดอตัวจองอาเบียมดูมีตาสุหาเอโกตุปีตุเดคูผู้ทวดตัวเรสุราจนรู้เปลี่ยนตัวยาเดเอดีอไปเงตเสกันนี้อสงที่นัเสอธิหาเอโกตุปีมาอาสาของปาชินจองทวดปีตัวบิโรมาเดคูชินอจองอายาโกจนรู้ตัวยาเดเอดีนอกสงมาเอโกตุปีกันนี้ตัวคานันปีกูเปลี่ยนยาวลาบิโรมาอาคารจีเซตงกูจนรู้เปลี่ยนจีเดอาคามาคานันปีตองไปมาตัวเปลี่ยนยาวชีลาจองกูตัวยาเดเอดีเชิงมาอาเบียนเนโลตาลานควยยาเดอจองกูอไปเงเซตงมาจนรู้เปลี่ยนตุยาราพิเดแกฮอบีอคุโรคันจีเซนี่อไปเงติกันนี่จนรู้จีตัวมาพิเดกบาอุจคันจีเซนี่ไปเงติมาตุยาเดอดายพยาธิคิงอาเบียมกูขอเดอาคามาอาเบียมอตวยทวดตัวบุท
ထားခဲ့ဖို့အချက်၃ချက်ဒီနေရာမှာကျွန်တော်တို့တွေ့ရတယ်ပထမအချက်က get out of your country တင်ဤပြည်ကနေထွက်ပါ leave your country သူ့ရဲ့တိုင်းပြည်ကနေထွက်ဖို့သူ့ရဲ့တိုင်းပြည်ကိုထားခဲ့ဖို့ပထမအချက်ဖြစ်တယ်ဒုတိယအချက်မှာ from your family တင်ဤမိသားစုအမျိုးသားချင်းပေါက်ဖော်များထဲကနေထွက်ပါတတိယအချက်မှာ from your father's house တင်ဤဖခင်ရဲ့အိမ်ကနေထွက်ပါဖယားသခင်ခေါ်တဲ့အခါမှာအာဗြဟံကဖယားသခင်ခေါ်တဲ့နေရာကိုလိုက်သွားဖို့သူ့မှာထားခဲ့ဖို့အချက်၃ချက်ကျွန်တော်တို့တွေ့ရတယ်သူ့ရဲ့တိုင်းပြည်သူ့ရဲ့မိသားစုဆွေမျိုးသားချင်းများပြီးရင်သူ့ရဲ့ဖခင်ရဲ့အိမ်ကနေထွက်ရမှာဖြစ်တယ် Now အပိုင်ငယ်နှစ်နဲ့သုံးကိုကြည့်တဲ့အခါမှာအဲဒီလိုဖယားသခင်ခေါ်တဲ့အတိုင်းသွားတယ်ဆိုရင်ဖယားသခင်ကသူ့ကိုကောင်းချီးပေးဖို့ဂတိပေးထားတဲ့အချက်ပေါင်း9ချက်ကျွန်တော်တို့တွေ့ရတယ်ဆိုတော့ဖယားသခင်ကခေါ်တဲ့အခါမှာသူ့ရဲ့တိုင်းပြည်မိသားစုသူ့ရဲ့ဖခင်ရဲ့အိမ်ကနေထွက်ပြီးတော့မှဖယားသခင်ကဘယ်ကိုသွားခိုင်းတယ်လဲဆိုရင်သူပြမိပြည်ကိုသွားခိုင်းတာဖြစ်တယ်ဖယားသခင်ပြမဲ့အတိုင်းပြည် a land which I will show you ဖယားသခင်ကမပြသေးဘူးအာဗြဟံကလည်းဘယ်နေရာဘယ်တိုင်းပြည်ဆိုတာမသိသေးဘူးဖယားသခင်ကငါပြလက်တန်သောပြည်ကိုသွားပါအာဗြဟံအတွက်ကတော့ blind ကြီးဖြစ်နေတယ်ဒါပေမဲ့အပိုင်ငယ်နှစ်နဲ့သုံးမှာဖယားသခင်ကသူ့ရဲ့ခေါ်ခြင်းကိုအာဗြဟံကထူးတယ်လိုက်သွားတယ်ဆိုရင်သူခံစားရမယ့်ကောင်းချီးဖယားသခင်ဂတိပေးတဲ့အချက်9ချက်ကျွန်တော်တို့တွေ့ရတယ်အဲ့ဒါကိုတစ်ခုချင်းကျွန်တော်တို့ပြန်ပြီးတော့မှကြည့်သွားမယ် number 1အချက်မှာဖယားသခင်ကဂတိပေးထားတာကဘာလဲဆိုရင်ငါဒီတင့်ကိုလူမျိုးကြီးဖြစ်စေမယ် I will make you a great nation တင့်ကိုလူမျိုးကြီးဖြစ်စေမယ် number 2အချက်မှာတင့်ကိုကောင်းချီးပေးမယ် I will bless you number 3အချက်မှာတင်ဤနာမကိုကြီးမြတ်စေမယ် and make your name great တင်ဤနာမကိုကြီးမြတ်စေမယ်စတုတ္ထအချက်မှာ you shall be a blessing ဒီနေရာမှာကျွန်တော်တို့ဗမာကျမ်းစာမှာတင်ဒီကောင်းကြီးခံစားရတော့သူဖြစ်လိမ့်မယ်လို့ရေးသားထားတယ် you shall be a blessing ကိုကျွန်တော်တို့ပူပြီးတော့မှရှင်းအောင်ဓာတ်ရိုက်ဘာသာပြန်မယ်ဆိုရင်တင်ဒီကောင်းကြီးမင်္ဂလာဖြစ်မယ်ဆိုလိုတာကသူတစ်ပါးအတွက်ကောင်းကြီးမင်္ဂလာဖြစ်မယ်ကောင်းကြီးဖြစ်မယ်ဆိုတဲ့အဓိပ္ပာယ်တက်ရောက်ပါတယ်နောက်နံပါတ်5အချက်မှာတင့်ကိုကောင်းချီးပေးသောသူကိုငါကောင်းချီးပေးမယ် I will bless those who bless you နံပါတ်6အချက်မှာ I will curse him who curse you တင့်ကိုကျိန်ဆဲသောသူကိုငါကျိန်ဆဲမည်နောက်ဆုံးနံပါတ်9အချက်မှာတင့်အားဖြင့်လူမျိုးအပေါင်းတို့သည်ကောင်းချီးမင်္ဂလာခံရကြလိမ့်မည် In you all the families of the world shall be blessed တင့်အားဖြင့်လူမျိုးအပေါင်းတို့ကောင်းချီးမင်္ဂလာခံရကြလိမ့်မည်ဆိုတဲ့အဲ့ဒီအချက်9ချက်ကိုဖယားသခင်ကသူ့ကိုဂတိပေးထားတာကျွန်တော်တို့တွေ့ရတယ်အပိုင်ငယ်1မှာဖယားသခင်ကခေါ်တယ်သူ့ရဲ့တိုင်းပြည်မြို့သားချင်းပုပ်ဖော်များထဲကသူ့ရဲ့ဖခင်အိမ်ကနေထွက်ဖို့ခေါ်တယ်သူဖယားပြမေဖော်ပြမေတိုင်းပြည်ဖက်တော့သွားဖို့ဖယားသခင်ကခေါ်တယ်။နာအပိုင်ငယ်2နဲ့3မှာ
กูก้องจีปีโพกะดิคนเช็ดปีตัวเดอายากูจันโรตุยาราพิเดอไปเงลีกูจีเดขามาทูตุทาวระพยาเมงดอมูดีอดายอาเบียนทวดตัวอยู่โลตาเลไลลีอีอาเบียนดีคารามิวมาทวดตัวโดอาคาอเตคนเซงานิชีอีดีเนียมาพยาตคิงะอาเบียมกูขอเดอาคามาคารามิวกานี่กะดีโดไดปีเพตโตตุขยิสะปิวเดชิงมาอาเบียนหาอเตคนเซงานิชีเดสระจนโรตียาเดปียินดีมาเจนสากะเปียวรากะอาเบียนทวดตัวอยู่โลตาเลไลลีอีลูเจนสากะเปียวเดอามังกะพยาตคิงขอเรเทมาโลตามาป่าบุตัวเยสุยมิวตาชินตัวเยเองตัวเองตามียดังปีเนพาคิงเองนี่อกุงลงกูท้าเคบีมาเอดีกันนี่ทวดผู้อาเบียมุขอราพิดได้แม่โลตากะไล่ลาเดดีเนียมาอาเบียมหาวิ่งเงินลูพยาลูกูปงสองบิโรมาโลตาหาซาติลูพยาตะคิงยุยเชชิมขันเนลูกูปงสองนาพิดเดดาบิเมดีโลตาอจองกูจนเราของสินมาเอาเด็ดตัวเจ้าเจรวันสุยในมาเอาบูดีมาทวดตัวขยิสะทวดได้ชิงมาเราโลตาก็ไล่ลาปีแม่อาคารจีเซตงกูจีได้ขามาโลตาเนี่ยล้านเปลี่ยนคุยยาเดอจองกูจันเราเปลี่ยนตุยาราพิดเดแกเขาบีดีมาอาเบียมก็ขยิสะพิวได้ชิงมาอัตเตคนเซงานิดชีเดอไปเงงากูจีเมสุยินอาเบียนดีมายาสายเยอกุตาโลตาเนี่ยอุปสายะตัตเมียกุละกาวขายามิวนายาโตลูดุกุละกาวยูปีลินขานานปีดูยาวชิงหาทวดตัวอยู่ทูปีดูยาวจ้าอีอไปเงงากูจีเดขามาขายามิวกานี่ทวดตัวบีมาขานานปีกูยาวตัวจองจนรู้ตุยาเดแต่เป็นแม่ดีนิยามาตุรุยาวเดนิยาหาพยาปีเดนิยาพยาที่คิมเปียตาเดนิยาสุราอาบิฮัมก็ตีดิชาชามาตียาตีบุขยี้ปิวบรมาตเนียทั้งปีตะคู่กูตัวยาวเดปงสามพิดเดอไปเงยเช่ากูจนเราเปลี่ยนจีเดขามาอาเบียนดีทูปีกูเช่าตัวอยู่ชิคินอายัดมอริตเบปินโดยาวลีอีทัวคาขานานมิวตาโดดีทูปีให้ชิจาอีไอขานานปีกูยาวปีมาดูอาเบียมก็เช่าตัวเดอาคามาโมริตะเปปินยาวเดอาคามาตูขานานอมิวตาโดเอดีปีมานีไทยจ้องกูตัวตุยาราพิดเดอไปเงคนนิดจีเดอาคามาทาวราพยาดีอาเบียมอาทิงชาเยอีปีโกติอีอมิวอเนยอางาปีมีหูเมงดอมูอีอไปเงคนนิดมาเบพยาตะคิงกาอติอเลนอาเบียมกูเปียวตัวราพิดเดดีปีโกตีอีอมิวอเนยกูงาปีเมลุพยาตะคิงกาอติอเลนตูยาวเดนิยาตูยาวเดขานานปีโกยาวเดชิงมามาติปีเมเอดินิยายาวเดชิงมาพยาตะคิงกาตุกูดีปีโกตีอีอมิวอเนยกูงาปีเมลุอติอเลนพยาตะคิงกาเปียวตัวราพิดเดอไปเงคนนี้มาเบพยาตะคิง promise land กะดีโดดังปีพิจองกูอาเบียมกะตีเดอาคามาตุทานตุทินชาโดโมเดพยาตะคิงอด้วยเอดีอายะมายิบลิงกูตีบิโรมาพยาเยนามะกูขอเรสุราจนรุตุยาเรปียินอไปเงชินเนกูจนรุเซจิเมสุยินทูอายะมาตัวเปลี่ยนอยู่เบดลามิวอชินให้ชีโตตองดูเปียงตะเพียนเบดลามิวอชิอายิมิวอนสัจจามาเตกูเศร้าอยู่ทาวราพยาผู้ยิบเลียงกูตีบิลินทาวราพยาอีนามะดอกูปัฒนาปิวอีอาเบียมดีขยี้ตัวเล็ดเปียงเล็ดจองเมียนนาตุยาวลีอีอไปเงชินเนกูจีเดขามาอาเบียมก็เซบรมาขยี้ตัวเดเปียงชุยเดนอกสงมาขานานปีเยต
တောင်ဖက်သို့ရောက်သွားတယ်ဆိုတာကျွန်တော်တို့တွေ့ရတယ်အပိုက်ငယ်30မှာထို့နောက်ခါနန်ပြည်၌အစာခေါင်းပါခြင်းဖြစ်၏အလွန်အစာခေါင်းပါသောကြောင့်အာဗျံသည်အေဂုတုပြည်၌တေးခိုခြင်းဟာတွားလေ၏တဲ့အပိုက်ငယ်30မှာခါနန်ပြည်ရောက်တဲ့အခါမှာအစာခေါင်းပါခြင်းဖြစ်တဲ့အတွက်ကြောင့်အေဂုတုပြည်ကိုတဲခိုဖို့ပြန်ပြီးတော့မှထွက်သွားကြောင်းကျွန်တော်တို့တွေ့ရတယ်အဲ့ဒီကနေအပိုက်ငယ်20အထိအဆုံးထိဟာအေဂုတုပြည်မှာသူတို့တွားရောက်တဲ့အကြောင်းအရာကျွန်တော်တို့တွေ့ရတယ်အဲ့ဒီနေရာမှာသူ့ရဲ့ဇနီးစာရဲကိုသူ့ရဲ့နှမဖြစ်တယ်ဆိုပြီးမှလိန်ပြောတဲ့အကြောင်းကိုလည်းအဲ့ဒီမှာကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီအဓိကဝင်ငှခြင်းနဲ့အကြောင်းအရာမဟုတ်တဲ့အတွက်အခြေတဝင့်ကျွန်တော်တို့မဆွေးနွေးတော့ဘူးအေဂုတ်တုတ်ပြည်မှာလည်းပဲဖာရောဘုရင်ရဲ့လက်ထဲကနေဘုရားသခင်ပြန်ပြီးတော့မှရွေးနှုတ်ပြီးမှခါနန်ပြည်တောင်ပိုင်းသို့ပြန်ပြီးတော့ရောက်လာကြတာဖြစ်တယ်အဲ့ဒီနေရာမှာသူတို့ဘုရားသခင်ကောင်းချီးပေးပြီးမှသူတို့ရဲ့လူတွေပြီးရင်တရိษံတွေဥစ္စာတွေကများပြားလွန်းတဲ့အခါမှာလောတာနဲ့သူတို့အတွက်နေဖို့ရတဲ့အတွက်မြေကမဆန့်တော့ဘူးလို့ကျမ်းစာမှာတွေ့ရတယ်အဲ့ဒါကြောင့်အာဗြဟံကလောတာနဲ့လမ်းခွဲဖို့ပြောတယ်လက်ရဖက်ကိုရွေးတယ်ဆိုရင်ငါလက်ဝဲဖက်ကိုသွားမယ်ခင်ဗျာလက်ဝဲဖက်ကိုရွေးတယ်ဆိုရင်ငါလက်ရဖက်ကိုသွားမယ်လမ်းခွဲရအောင်ဆိုပြီးမှဒီအခန်းကြီး73မှာအာဗြဟံနဲ့လောတာတို့လမ်းခွဲရတဲ့အကြောင်းကိုကျွန်တော်တို့ပြန်ပြီးတော့မှတွေ့ရတာဖြစ်တယ်ကဲဟုတ်ပြီဒီနေရာမှာကျွန်တော်ပြောချင်တာကအာဗြဟံရဲ့ယုံကြည်ခြင်းကိုပထမဆုံးအနေနဲ့ကျွန်တော်အနည်းငယ်ဆွေးနွေးချင်တယ်အာဗြဟံရဲ့ယုံကြည်ခြင်းကျွန်တော်တို့ဟီဘဲအခန်းကြီး7အပိုင်ငယ်1နဲ့8ကိုကျွန်တော်တို့ကြည့်မယ်ဟီဘဲ7အပိုင်ငယ်1မှာယုံကြည်ခြင်းရဲ့ definition ကိုဖော်ပြသွားတယ်ယုံကြည်ခြင်းသည်မျှော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မမြင်သိသောအရာတို့ကိုတိမှတ်ဆွဲလာခြင်းအကြောင်းဖြစ်၏လို့ယုံကြည်ခြင်းဟာဘာလဲဆိုတဲ့ယုံကြည်ခြင်းအဓိပ္ပာယ်ကိုဟီဘဲ7ကဖော်ပြသွားတယ်ယုံကြည်ခြင်းကဘာလဲဆိုရင်ကျွန်တော်တို့မျှော်လင့်တဲ့အရာကိုမျက်မှောက်ပြုခြင်းမမြင်သိပေမဲ့တိမှတ်ဆွဲလာခြင်းမျော်လင့်တဲ့အရာကိုမျက်မှောက်ပြုခြင်းဟာယုံကြည်ခြင်းဖြစ်တယ်။အဲ့ဒီလိုပဲအပိုင်ငယ်ရှစ်ဖတ်မယ်ဆိုရင်အာဗြဟံသည်အမွေခံရလက်တန်သောပြည်သို့ထွက်သွားမိအကြောင်းဘုရားသခင်ခေါ်တော်မူသောအခါသူသည်အဘယ်အရက်သို့သွားသည်ကိုကိုယ်တိုင်မသိဘဲလျက်ယုံကြည်ခြင်းအားဖြင့်နားထောင်၍ထွက်သွားလေ၏ဒီနေရာမှာကျွန်တော်တို့အာဗြဟံရဲ့ယုံကြည်ခြင်းကျွန်တော်တို့တွေ့ရတယ်ဖယားသခင်သူ့ရဲ့အမျိုးအနွယ်အတွက်အမွေအဖြစ်ပေးတဲ့ဒိုင်းပီဟာဘယ်နေရာဘယ်အရက်ဆိုတာမတိတော်လဲပဲဖယားသခင်ခေါ်တဲ့အရာကိုနားထောင်ပြီးတော့မှထွက်သွားတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဖယားသခင်ရဲ့ခေါ်တန်ကိုကြားယုံတက်မဟုတ်ဘဲနဲ့သူကြားတဲ့ခေါ်တန်ကိုသူလိုက်လျှောက်တယ်ကြားယုံတက်မဟုတ်ဘဲနဲ့လက်တွေ့လိုက်လျှောက်သွားတယ်ယုံသူ့ရဲ့ယုံကြည်ခြင်းဟာဖယားသခင်ပြသမဲ့ဒိုင်းပြီဆိုတာနာမည်လဲဒီမှာမပြောဘူးဘယ်နေရာဘယ်အရက်ဆိုတာလဲမပြောပေမဲ့သူကသူ့ကိုခေါ်တဲ့လူကိုယုံကြည်ကူးစားတဲ့အတွက်ကြောင့်ကြားယုံတက်မဟုတ်ဘဲနဲ့သူကြားရတဲ့ခေါ်တန်ကိုလက်တွေ့လိုက်လျှောက်ပြီးတော့မှသူ့ရဲ့ဒိုင်းပြီသူ့ရဲ့ဖခင်ရဲ့အိမ်အမျိုးသားပုပ်ဖော်များထဲကနေထွက်သွားပြီးမှဂရိတော်တိုင်းပြည်ဖက်တော့ခရီးပြုတ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဒီနေရာမှာအာဗြဟံရဲ့ယုံကြည်ခြင်းကျွန်တော်တို့တွေ့ရတယ်သူကအဲ့ဒီဒိုင်းပြည်ဟာမမြင်သေးဘူးဘယ်နေရာဆိုတာမသိသေးပေမဲ့ဖယားသခင်ကသူ့ကိုဂတိပေးထားပြီဆိုတာအမှန်တကယ်ရှိကြောင်းမျက်မှောက်ပြုနိုင်တဲ့စိတ်ထဲမှာတိမှတ်ဆွဲလန်းနိုင်ခြင်းဟာယုံကြည်ခြင်းဖြစ်တယ်အဲ့ဒီသူ့ရဲ့ယုံကြည်ခြင်းကိုကြားနာယုံတဲ့မဟုတ်ဘဲနဲ့လက်တွေ့သူရှောက်လှမ်းတယ်ဆိုတာကျွန်တော်တို့တွေ့ရတယ်သူထွက်သွားတယ်
ไปเงงานเนี่ยเช่ามาไอ้ดิคานันปีกูยาวตัวเนี่ยยาวได้เชิงมาตองดีปีหาพยาตะกินปีเนี่ยปีสุราแล้วตูไม่ได้ตีบุไปเงคนนี้มาแบบพยาตะกินก็อีปีดีตีอมิวเนยกูงาปีมีลูอัดที่เล่นพยากะพอเปียตัวรับผิดเอ้ดิมาจนเราฮีเบียสติไปเงกูเสพพัมเมสุยินตูดบ้าไปโตปีไหนเดนี่ตะเกโตกะดีโดเนสัสไซโตปีไหนยงจีชินอาพินเดพี่ยุนี่ทูกะดีโดกูอมวยขายาโตอพออเพดีหูโตอิเซกยาโกดูเนตะกว่าเดนให้นี่เลยตูดบ้าไปเดปีมายงจีชินอาพินเดอพินนี่แค่เดอาเบียมหาพยาตะกินกะดีปีเดดังปีกูยาวแค่เดดาบิเมตูยาวได้เชิงมาตูมียไปเดปีพินนี่เดคานันปีตูปีตาเดนี่ไทยได้นี่ยาพิดเดเดอันนี้เนนี่แค่เดตูရဲ့အမျိုးအနွယ်တွေက အမွေစစ်ခံရမှာဖြစ်တယ်အဲ့ဒီအချိန်မှာဣဇက်ယာကုပ်တို့နဲ့အတူတဲ၌ဧည့်သည်အဖြစ်သူများတိုင်းပြည်မှာနေခဲ့တာဖြစ်တယ်ဒါဟာကျွန်တော်တို့အာဗြဟံရဲ့ယုံကြည်ခြင်းခရစ်တော်တိုင်းပြည်ဖက်သို့ခရီးပြုခြင်းအကြောင်းကိုကျွန်တော်တို့တွေ့ရတာဖြစ်တယ်အဲ့ဒီမှာကျွန်တော်တို့စဉ်းစားဖို့ရန်အတွက်ကျွန်တော်ပြောချင်တာကဘာလဲဆိုရင်ဖယားသခင်ပေးထားတဲ့ဂတိတော်အချက်ခုနှစ်ချက်အပိုင်ငယ်2နဲ့3မှာကျွန်တော်တို့ပြောသွားတဲ့အရာကိုပြန်ပြီးတော့မှကျွန်တော်ပြည့်စုံတဲ့အကြောင်းအရာလေးကျွန်တော်ပြန်ပြီးတော့မှဆွေးနွေးချင်တယ်ဖယားသခင်ကအာဗြဟံကိုခေါ်တဲ့အခါမှာဂတိတော်တိုင်းပြီးသူကိုယ်တိုင်ရောက်တယ်ပြီးရင်အဲ့ဒီတိုင်းပြည်ဟာသူ့ရဲ့အမျိုးအနွယ်ဖြစ်တဲ့သူ့ရဲ့သားဣဇက်ပြီးရင်ယာကုပ်ရဲ့အချိန်မှာသူ့ရဲ့နာမည်ကိုဣဒေလအဖြစ်ပြောင်းလဲခြင်းခံပြီးမှသူ့ရဲ့သားသမီး12ယောက်ကနေဣဒေလလူမျိုးကြီး12မျိုးပေါ်ထွန်းလာပြီးမှလူမျိုးကြီးဖြစ်လာတဲ့ခါနာန်ပြည်နို့နဲ့ပြားရည်စီးတဲ့တိုင်းပြည်ကိုသူတို့အမွေအဖြစ်ဝင်စားတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဖယားသခင်ဂတိပေးတဲ့အရာကိုပြည့်စုံခဲ့ပြီးဖြစ်တယ်ဆိုတာကျွန်တော်တို့ကျမ်းစာကနေသိနိုင်တာဖြစ်တယ်ပြီးရင်ဖယားသခင်ကအာဗြဟံကိုဘာဂတိပေးသေးလဲဆိုရင်သူ့ရဲ့နာမကိုကြီးမြတ်စေမယ်တဲ့ပထမမှာကျွန်တော်တို့ပြောသွားတာကတစ်ခုပြီးတစ်ခုကျွန်တော်တို့ကြည့်မယ်ဆိုရင်လူမျိုးကြီးဖြစ်စေမယ်ဆိုတာယာကုပ်ရဲ့ခေတ်မှာယာကုပ်ရဲ့နာမည်ဟာဣဒေလဆိုပြီးမှပြောင်းလဲချင်းခံပြီးမှသူ့ရဲ့သား12ယောက်ကနေသားစင်မီဆက်နဲ့လူမျိုး12မျိုးဖြစ်လာတော့အဲ့ဒီအချိန်ကနေလူမျိုးကြီးဖြစ်လာပြီ great nation ဖြစ်လာပြီပြီးရင်ဒုတိယအချက် I will bless you ဆိုတော့ဘုရားသခင်ကအာဗြဟံကိုကောင်းချီးမျိုးစုံပေးခဲ့တယ်ပြီးရင်တင်ဤနာမကိုကြီးမြတ်စေမည်ဆိုတာအာဗြဟံရဲ့နာမကိုဘုရားသခင်ကကြီးမြတ်စေတဲ့အချက်ကျမ်းစာမှာကျွန်တော်တို့တွေ့ရတဲ့အချက်ကလေးကိုကျွန်တော်တို့ပြန်ပြီးတော့မှကျွန်တော်ပြောသွားချင်တယ်ဘာသာ3မျိုးခရစ်ယာန်ဘာသာ Judaism ယူဒဘာသာ Islam ဘာသာဒီဘာသာ3ခုအတွက်အာဗြဟံဟာအရေးပါတဲ့ပုဂ္ဂိုလ်ဖခင်ကြီးတယောက်အနေနဲ့ယက်တည်တယ်ဆိုတာကျွန်တော်တို့သိလို့ရတယ်။ကျွန်တော်တို့ကျမ်းစာကိုကြည့်တဲ့အခါမှာအာဗြဟံရဲ့နာမည်ဘုရားသခင်ကြီးမြတ်စီတဲ့အချက်3ချက်ကျွန်တော်ဖော်ပြခြင်းနဲ့ပထမအချက်မှာ Exodus ထွက်မြောက်ရခြင်းအခန်းကြီး3အပိုင်ငယ်15မှာကျွန်တော်တို့တွေ့ရတယ်။ဘုရားသခင်ကအာဗြဟံရဲ့နာမည်ကိုအသုံးပြုပြီးတော့မှသူ့ကိုခေါ်ခြင်းအာဗြဟံဤဖယားဟုခေါ်ခြင်းကိုဘုရားသခင်ကလက်ခံပေးတာဖြစ်တယ်။သူ့ရဲ့ယုံကြည်ခြင်းကြောင့်ဂရိတော်တိုင်းပြည်ဖက်ကိုခရီးသွားပြီးမှသူ့ရဲ့ယုံကြည်ခြင်းကြောင့်ဘုရားသခင်ကသူ့ကိုကောင်းချီးပေးတယ်။သူ့ရဲ့နာမကိုသုံးပြုပြီးတော့မှအာဗြဟံရဲ့ဖယားဆိုပြီးတော့မှခေါ်ခြင်းကိုဘုရားသခင်ကလက်ခံတာဖြစ်တယ်။ဒုတိယအချက်မှာ
ဂါလာတိအခန်းကြီး3အပိုက်ငယ်ခွန်မှာကျွန်တော်တို့တွေ့ရတယ်ယုံကြည်ခြင်းရှိသောသူသည်အာဗြဟံ၏သားဖြစ်သည်ဟုပြန်တွေ့ရတယ်ယုံကြည်သူအားလုံးယုံကြည်ခြင်းအားဖြင့်အာဗြဟံ၏သားဖြစ်ကြတယ်ဆိုတာကျွန်တော်တို့ကျမ်းစာကဖော်ပြတယ်ဆိုတော့ဒီနေရာမှာယုံကြည်သူအားလုံးဟာအမှန်ဆိုဖခင်သားသမီးတွေဖြစ်တယ်အာဗြဟံကိုခိုင်းနိုင်ပြီးမှယုံကြည်ခြင်းရှိသောသူအားလုံးအာဗြဟံရဲ့သားများဖြစ်ကြတယ်လို့ပြောတယ်ဒါကြောင့်မလို့အာဗြဟံဟာယောမအခန်းကြီးလေးအပိုက်ငယ်14မှာလည်းပဲတင့်ကိုလူမျိုးအများတို့၏အဖဖြစ်စေ၏လို့ကျမ်းစာလာတဲ့အရာကျွန်တော်တို့ပြန်ပြီးတော့မှတွေ့ရတာဖြစ်တယ်နောက်နံပါတ်3အချက်မှာရှင်လုကာခန်းကြီး16အပိုက်ငယ်22မှာကျွန်တော်တို့တွေ့ရတယ်ယုံကြည်သူတည်တဲ့သူတွေရဲ့ဝိညာဉ်တွားတဲ့နေရာကိုအာဗြဟံရဲ့ယင်ခွင်းဆိုပြီးမှခေါ်ဖို့ရတဲ့အတွက်အဲ့ဒီနေရာမှာအာဗြဟံရဲ့နာမည်ကိုပြန်ပြီးတော့မှအသုံးပြုတာဖြစ်တယ်။သခင်ယေရှုကိုယ်တိုင်ကအသုံးပြုတယ်။ကျွန်တော်တို့သူပြောတဲ့ပုံဥပမာအားလုံးသိတယ်။တထေးတယောက်နဲ့ဆင်းရဲသားလာဇရုအကြောင်းဖြစ်တယ်။လာဇရုဟာတည်သွားတယ်။အာဗြဟံရဲ့ယင်ခွင်တော်သူရောက်သွားတယ်။အဲ့ဒါကဘာကိုဆိုလို့တလဲဆိုရင်ယုံကြည်သူတွေလူကောင်းတွေတည်တဲ့အခါမှာသူတို့ရဲ့ဝိညာဉ်တွားတဲ့နေရာကိုယင်ညွန်းတော်အဖြစ်အာဗြဟံရဲ့ယင်ခွင်ဆိုပြီးမှအာဗြဟံရဲ့နာမည်ကိုဘုရားသခင်ကသုံးပြုတယ်သခင်ယေရှုကိုယ်တိုင်ကတင်စားပြီးတော့အသုံးပြုတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒါကြောင့်မလို့အာဗြဟံရဲ့နာမကိုလည်းဘုရားသခင်ကကြီးမြတ်စေတယ်အာဗြဟံရဲ့ဖယားဆိုပြီးမှကျွန်တော်တို့ဘုရားသခင်ကခေါ်ခြင်းကိုလည်းလက်ခံတယ်ပြီးရင်ယုံကြည်သူအားလုံးရဲ့အဖခင်ဖြစ်တယ်ပြီးရင်ယုံကြည်သူလူကောင်းတွေတည်သွားတဲ့အခါမှာတွားတဲ့နေရာအာဗြဟံရဲ့ယင်ခွင်ဆိုပြီးတော့မှအဲ့ဒီတင်စားတဲ့ title အဖြစ်အာဗြဟံရဲ့နာမည်ကိုဘုရားသခင်ကချီးမြှောက်သုံးပြုခဲ့တာကိုကျွန်တော်တို့တွေ့ရတယ်နောက်ဆုံးဂတိပေးတဲ့အချက်9ချက်ထဲမှာနောက်ဆုံး9ချက်မြောက်ကိုကျွန်တော်တစ်ချက်ကလေးပြောသွားချင်တယ်အဲ့ဒါကဘာလဲဆိုရင်တင့်အားဖြင့်လူမျိုးအပေါင်းတို့ကောင်းချီးမင်္ဂလာခံရလိမ့်မည် all the people of the earth will be blessed တင့်အားဖြင့်လူမျိုးအပေါင်းတို့ဆိုတဲ့အခါမှာဣသေလလူမျိုးဒီဘဲမဟုတ်တော့ဘူးကဘာပေါ်မှာရှိတဲ့လူမျိုးအပေါင်းတို့သူ့အားဖြင့်ကောင်းကြီးခံစားဖို့ဘုရားသခင်ကဂတိပေးထားတာဖြစ်တယ်အဲ့ဒါကနောက်ဆုံး9ချက်မြောက်ဖြစ်တယ်အဲ့ဒါကိုတမန်တော်အခန်းကြီး3မှာကျွန်တော်တို့တစ်ချက်ကလေးပြန်ကြည့်မယ်တမန်တော်အခန်းကြီး3အပိုက်ငယ်25နဲ့26မှာရှင်ပေတရုတရားဟောတဲ့နေရာမှာရှင်ပေတရုကဖော်ပြသွားတဲ့အရာကိုကျွန်တော်တို့တွေ့ရတယ်တင်တို့ဒီ prophet အမျိုးအနွယ်ဖြစ်ကြ၏ဘုရားသခင်သည်အာဗြဟံကိုတင်၏အမျိုးအနွယ်အားဖြင့်လူမျိုးအပေါင်းတို့သည်ကောင်းချီးမင်္ဂလာကိုခံရကြလိမ့်မည်ဟုဗျာဒိတ်ထားတော်မူ၍ငါတို့ဘိုးဘီများတို့အားပေးတော်မူသောပရိညင်တရားတော်နှင့်တင်တို့သည်ဆိုင်ကြ၏တင်တို့တွင်မိမိတို့စရိတ်တို့ကိုကြည်ရှောင်ပယ်ရှားသောသူရှိသမျှတို့အားကောင်းချီးမင်္ဂလာကိုပေးစေခြင်းဟာဖယားသခင်သည်မိမိသားတော်ယေရှုကိုထမြောက်စေတော်မူပြီးလျှင်တင်တို့ရှိရာသို့ရှိဦးစွာစီလွတ်တော်မူသည်ဟုလူများတို့အားပေတရုဟောပြော၏တဲ့ဒီနေရာမှာကျွန်တော်တို့တွေ့ရတာကအာဗြဟံကိုဘုရားသခင်ဗျာဒိတ်ပေးထားတဲ့အရာတနည်းအားဖြင့်ပြောရင်ပရိညင်တရားဘာလဲဆိုရင်သူ့အားဖြင့်သူတင်ဤအမျိုးအနွယ်အားဖြင့်လူမျိုးအပေါင်းတို့ကောင်းချီးခံစားမယ်ဆိုတဲ့အရာဟာအပိုက်ငယ်26မှာဖော်ပြသွားတယ်အဲ့ဒါဘာလဲဆိုရင်သခင်ယေရှုကိုစီလွတ်တဲ့တည်ချင်းကနေရှင်ပြန်ထမြောက်စေတဲ့တင်တို့ရဲ့ရှိမှရှိအိုးစွာစီလွတ်ခဲ့ပြီလို့ပေတရုကဟောခဲ့တာဖြစ်တယ်။ဒါကြောင့်အာဗြဟံအားဖြင့်သူ့ရဲ့အမျိုးအနွယ်အားဖြင့်ကဘာပေါ်မှာရှိတဲ့လူမျိုးအပေါင်းတို့ဘယ်လိုနဲ့ဘုရားသခင်ကောင်းချီးပေးတယ်လဲဆိုရင်သ
ခင်ယေရှုအားဖြင့်ကောင်းချီးပေးတာဖြစ်တယ်ဟာလေလုယာအဲ့ဒီကောင်းချီးဟာဣသရေလလူမျိုးတစ်မျိုးတည်းအတွက်မဟုတ်တော့ဘူးလူမျိုးအပေါင်းကဘာပေါ်မှာရှိတဲ့လူမျိုးအလုံးအတွက်ကောင်းချီးပေးတဲ့အရာဘာကြောင့်လဲဆိုရင်ရှင်မဿဲအခန်းကြီး1ပိုင်းငယ်1ကျွန်တော်တို့ကြည့်တဲ့အခါမှာအာဗြဟံနဲ့ဒါဝိဒ်တို့မှဆင်းသက်တော်မူသောယေရှုခရစ်၏ဆွေတော်စင်မြို့တော်ဆက်စရင်ဆိုတာကျွန်တော်တို့တွေ့ရတယ်။ဒါကြောင့်သခင်ယေရှုဟာလည်းပဲအာဗြဟံကနေဒါဝိဒ်တို့ကနေဆင်းသက်လာတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဒါကြောင့်ဘုရားသခင်ပြောတဲ့တင့်အားဖြင့်တင်၏အမျိုးအနွယ်အားဖြင့်လူမျိုးအပေါင်းတို့ကိုကောင်းချီးမင်္ဂလာခံစားစေမယ်ဆိုတာကသခင်ယေရှုမှာပြည့်စုံစေတာဖြစ်တယ်။နာမတော်တာ၍ဘုန်းကြီးပါစေ။ဒါကြောင့်အဲ့ဒီဂရိပြည့်စုံတဲ့နေရာဟာသခင်ယေရှုမှာဖြစ်တယ်။သခင်ယေရှုမှာဣသရေလလူမျိုးဟေဘရဲလူမျိုးဟေတလလူမျိုးမရှိတော့ဘူး။ဂရိလူမျိုးမရှိတော့ဘူး။လူပေါင်းအားလုံးလူမျိုးအပေါင်းတို့ခရစ်တော်၌အားလုံးတန်းတူတလုံးတဝဒီဖယားသခင်ကကောင်းချီးပေးတယ်ဆိုတာကျွန်တော်တို့သိရတာဖြစ်တယ်။ကဲဟုတ်ပြီဒီကနေ့အာဗြဟံရဲ့အသက်တာကိုကျွန်တော်တို့ကြည်ပြီးပြီ။သူဟာဖယားသခင်ကကောင်းချီးပေးတယ်။ကောင်းချီးပေးယုံမကသူ့အားဖြင့်တကဘာလုံးမှာရှိတဲ့လူအားလုံးကောင်းချီးခံစားစေတယ်။သူတစ်ပါးအတွက်လည်းကောင်းချီးဖြစ်စေတယ်ဒီကနေ့အာဗြဟံရဲ့အသက်တာအားဖြင့်ကျွန်တော်တို့ယုံကြည်သူအသက်တာကိုပြန်ပြီးတော့မှသင်ခန်းစာယူစေခြင်းနဲ့အဲ့ဒါကဘာလဲဆိုရင်ကျွန်တော်တို့လည်းအာဗြဟံကဲ့သို့ဘယ်လိုနဲ့သူတစ်ပါးအတွက်ကောင်းချီးဖြစ်မလဲဘယ်နေရာမှာကောင်းချီးဖြစ်မလဲရှိရှိဝိဝိမပြောတော့ဘဲနဲ့လူရင်းကိုပဲကျွန်တော်ပြောသွားမယ်ဒီကနေ့ယုံကြည်သူအားလုံးဖယားသခင်ကကျွန်တော်တို့ကိုရွေးနှုတ်ကယ်တင်ခေါ်တဲ့အခါမှာခရစ်တော်၌ဝိညာဉ်ကောင်းကြီးမြောက်များစွာကျွန်တော်တို့ကိုကောင်းကြီးပေးခဲ့ပြီးပြီအဲ့ဒီအကြောင်းအရာကိုအေဖက်ဩဝါဒစာအခန်းကြီး1အပိုင်းငယ်3ကနေ6မှာကျွန်တော်တို့တွေ့ရတာဖြစ်တယ်တစ်ချက်ကလေးကျွန်တော်ကြည့်ပါရစေအေဖက်အခန်းကြီး1အပိုင်းငယ်3မှာကျွန်တော်တို့တွေ့ရတာကဘာလဲဆိုအင်္ဂလိပ်ကျမ်းစာမှာဆိုရင်တော့ခရစ်တော်၌ကျွန်တော်တို့ကိုကောင်းချီးပေးတဲ့အရာက every spiritual blessings လို့ပြောထားတယ်ဒီမှာကျွန်တော်တို့ဒီဗမာကျမ်းစာမှာဆိုရင်ခတ်သိမ်းသောဓမ္မမင်္ဂလာတို့ကိုခရစ်တော်အားဖြင့်ငါတို့အားပေးသနာတော်မူတယ်လို့ဖော်ပြထားတယ်အဲ့ဒီ every spiritual blessing ဆိုတဲ့ခတ်သိမ်းသောဓမ္မမင်္ဂလာဆိုတဲ့အရာဟာဘာတွေလဲဆိုတာတစ်ချက်ကလေးကျွန်တော်ဖော်ပြသွားခြင်းနဲ့အပိုင်းငယ်3ကနေဖယားသခင်ရှိတော်၌မေတ္တာအားဖြင့်တန့်ရှင်းလျက်အပြစ်ကင်းလွတ်လပ်ဖြစ်မိအကြောင်းဖယားရဲ့ရှေ့မှာတန့်ရှင်းသောသူအဖြစ်ကျွန်တော်တို့ယက်တည်နိုင်မိအကြောင်းပထမအချက်နောက်ဤကဘာမတီမရှိမီငါတို့ကိုခရစ်တော်၌ရွေးကောက်တော်မူသည်နှင့်အညီကဘာမတီမရှိမီကလေးကဖယားသခင်ကကျွန်တော်တို့ကိုရွေးကောက်တော်မူပြီးရင်ကောင်းကင်ဘုံနဲ့ဆိုင်သောအရာတို့၌ခတ်သိမ်းသောဓမ္မမင်္ဂလာတို့ကိုခရစ်တော်အားဖြင့်ငါတို့အားပေးသနာတော်မူပြီးနောက်အပိုက်ငယ်9နဲ့6ကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ငါတို့သည်ယေရှုခရစ်အားဖြင့်တားအရာကိုရမည်အကြောင်းဖယားသခင်ရဲ့တားဖြစ်ဖို့အလိုတော်ရှိသောစေတနာအတိုင်းရှေးမစွတ်ကခွဲခန့်မှတ်သားတော်မူ၏လို့ပြောပါတယ်ဟာလေလုယာဒီအရာတွေဟာကဘာမတီမရှိမီခရစ်တော်၌ဝိညာဉ်ကောင်းကြီး spiritual blessing မြောက်များစွာကိုကျွန်တော်တို့ကိုပေးထားပြီးသားဖြစ်တဲ့အကြောင်းရှင်ပေါလုကဖော်ပြပြီးသားဖြစ်တယ်ဒါကြောင့်ကျွန်တော်တို့ယုံကြည်သူအားလုံးဟာဖယားသခင်ရွေးနှုတ်ခေါ်တော်မူတဲ့အခါမှာကျွန်တော်တို့မရွေးခင်မှာသူကိုယ်တိုင်ကကျွန်တော်တို့ကိုရွေးနှုတ်ပြီးပြီဖယားသားဖြစ်ဖို့ဖယားသခင်ရှေ့မှာတ
但ရှင်တော်သူအပြစ်ကင်းလွတ်လပ်ရှိနိုင်ဖို့ဒီအရာတွေအတွက်ဝိညာဉ်ကောင်းကြီးမြောက်များစွာကိုခရစ်တော်၌ကျွန်တော်တို့ကိုပေးထားခဲ့ကြောင်းကျွန်တော်တို့တွေ့ရတယ်။ဒါကြောင့်ဒီကနေ့ဘယ်လိုနည်းအားဖြင့်သူတစ်ပါးအတွက်ကောင်းကြီးဖြစ်မလဲဆိုတဲ့အချက်ကလေးကိုကျွန်တော်ခုနပေးချင်တာဖြစ်တယ်။လူရင်းသူရှင်းနဲ့ပြောမယ်ဆိုရင်ကျွန်တော်တို့ယုံကြည်သူများဒီကနေ့ကောင်းကြီးဖြစ်မဲ့နေရာကဘယ်မှာလဲဆိုရင်နံပါတ်1အချက်မှာမိသားစုမှာကျွန်တော်တို့ရဲ့ family မိသားစုအတွက်ကောင်းကြီးဖြစ်ဖို့ဘုရားသခင်အလိုရှိတယ်ကျွန်တော်တို့ရဲ့ဇနီးတဲ့ယောက်ျားသားသမီးမိသားစုဝင်အားလုံးအတွက်ကောင်းကြီးဖြစ်ဖို့ဘုရားသခင်ကကျွန်တော်တို့ကိုရွေးချယ်တာဖြစ်တယ်မိသားစုအတွက်ဝန်ထုတ်ဝန်ပူးပြဿနာဖြစ်ဖို့ဘုရားသခင်အလိုမရှိဘူးဒါကြောင့်ပထမအိုးဆုံးကောင်းကြီးဖြစ်ရမယ့်နေရာကမိသားစုကနေစရမှာဖြစ်တယ်ဒုတိယနေရာကအသင်းတော်မှာအသင်းတော်အတွက်ကျွန်တော်တို့ကောင်းကြီးဖြစ်ရမယ်နံပါတ်3အချက်မှာပတ်ဝန်းကျင် community အတွက်တိုင်းပြည်အတွက်ကျွန်တော်တို့ကောင်းကြီးဖြစ်ရမယ်။ဒါကြောင့်ဒီကနေ့ယုံကြည်သူများကိုဒီအချက်3ချက်နဲ့ခွန်အားပေးခြင်းနဲ့အာဗြဟံကဲ့သို့ကျွန်တော်တို့ကိုလည်းဘုရားသခင်ကခေါ်တယ်။သူကိုယုံကြည်ပြီးဝိညာဉ်ကောင်းကြီးများခရစ်တော်၌ကျွန်တော်တို့မြောက်များစွာသောကောင်းကြီးခံစားပြီးပြီ။ဘုရားသခင်ကကျွန်တော်တို့ကိုကောင်းကြီးဖြစ်ဖို့အာဗြဟံကဲ့သို့ you shall be a blessing တင်ဒီကောင်းကြီးမင်္ဂလာဖြစ်လိမ့်မည်ဆိုတဲ့အတိုင်းကျွန်တော်တို့လည်းကျွန်တော်တို့ရဲ့မိသားစုအတွက်ကျွန်တော်တို့ရဲ့အသင်းတော်အတွက်ကျွန်တော်တို့ရဲ့ပတ်ဝန်းကျင်အတိုင်းအဝိုင်းအတွက်ဒိုင်းပြည်အတွက်ကောင်းကြီးဖြစ်ဖို့ဘုရားသခင်ကရွေးချယ်တာဖြစ်တယ်။နာမတော်တာ၍ဘုန်းကြီးပါစေ။နောက်ဆုံးအနေနဲ့ဥပမာတစ်ခုယူချင်တာကယောသတ်ရဲ့အသက်တာကပ္ပဦးကျမ်းအခန်းကြီး39မှာတွေ့ရတယ်။အနည်းငယ်လေးကျွန်တော်ဖော်ပြသွားခြင်းနဲ့ကပ္ပဦးကျမ်းအခန်းကြီး39မှာကျွန်တော်တို့တွေ့ရတယ်ယောသတ်ဟာသူ့ညီကူတွေကရောင်းတယ်ဣရှမေလလူတို့ကယောသတ်ကိုအေဂုတ်တုပြည်ကိုခေါ်သွားပြီးမှဖာရောဘုရင်ရဲ့အမတ်ကိုရန်တော်မူပိုတီဖာကဝယ်တာဖြစ်တယ်ဆိုတော့ပိုတီဖာရဲ့အိမ်မှာယောသတ်ဟာရောက်သွားတယ်ဒီမှာကပ္ပဦးကျမ်းခန်းကြီး39အပိုင်ငယ်နှစ်ကနေဖတ်မယ်ထာဝရဘုရားသည်ယောသတ်ဖက်၌ရှိတော်မူသဖြင့်သူသည်အကြံထမြောက်တတ်၏အေဂုတ်တုအမျိုးသားမိမိသခင်ဤအိမ်၌နေရလေ၏သူဖက်၌ထာဝရဘုရားသည်ရှိတော်မူ၍သူပြုလေရာရာ၌အောင်စီတော်မူကြောင်းကိုသခင်လည်းသိမြင်၏ထို့ကြောင့်ယောသတ်သည်သခင်ရှိ၌မျက်နှာရ၍ခစားလျက်နေ၏တဲ့ဒီမှာယောသတ်ဟာသူ့ညီကူတွေကရောင်းပေမဲ့မယုံကြည်သူအေဂုတ်တုပြည်မှာဖာရောပိုတီဖာရဲ့အိမ်ကိုရောက်သွားပေမဲ့မယုံကြည်သူအိမ်မှာရောက်သွားပေမဲ့သူ့ဖက်၌ဖယားသခင်ရှိတဲ့အတွက်ကြောင့်သူ့လှုပ်လေရာရာမှာအောင်မြင်ခြင်းပြီးတဲ့အကြံထမြောက်စီတယ်တဲ့ဘုရားနာမတာရဲ့ဘုန်းကြီးပါစေပြီးရင်သူ့ဖက်၌ထာဝရဘုရားရှိကြောင်းကိုသူ့သခင်ကလည်းသိပြီးမှသူပြုလေရာရာမှာအောင်မြင်စီကြောင်းကိုသူ့သခင်ကသိတယ်ဆိုတာကျမ်းစာကဖော်ပြတယ်ဒါကြောင့်သူ့သခင်ကဘာလုပ်တယ်လဲဆိုရင်မိမိအိမ်တွင်အိမ်အုပ်အရာနဲ့ခံထား၍ဥစ္စာရှိသမျှကိုအလေတဲ့ပိုတီဖာကသူ့ကိုယာထိုးတွန်းမြင့်လိုက်တယ်သူ့အိမ်မှာအိမ်အုပ်အဖြစ်ဘန္ဒါဆူအဖြစ်ခံအပ်လိုက်တယ်သူ့မိန်းမအပကြံတဲ့ဥစ္စာအလုံးကျူနီထရိတ်ဆန်တွေမှအစအကုန်လုံးကိုယောသတ်ရဲ့လက်ထဲမှာအပ်လိုက်တယ်အိမ်အုပ်အဖြစ်သူ့ကိုခံအပ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါကြောင့်ထာဝရဘုရားသည်ယောသတ်အတွက်ထူအေဂုတ်တို့သားဤအိမ်ကိုကောင်းကြီးပေးတော်မူသဖြင့်
ပေးတော်မူသောကောင်းကြီးမင်္ဂလာသည်အတွင်းပြင်ဥစ္စာရှိရှိသမျှအပေါ်မှာလည်းတက်ရောက်လေတဲ့ဟာလေလုယာယောသတ်ကြောင့်မယုံကြည်သူမိသားစုကဘယ်လောက်အထိကောင်းကြီးခံစားတယ်လဲဆိုရင်အိမ်အတွင်းအပြင်ဆိုတာကအိမ်တွင်းအိမ်မှုကိစ္စမှာကောင်းကြီးခံစားတဲ့အပြင်အိမ်ပြင်ဆိုတာကတရိษံလေယာဒီလည်းဖြစ်မယ်ဆိုတော့အတွင်းအပြင်ဥစ္စာရှိရှိသမျှအပေါ်မှာကောင်းကြီးခံစားတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဒါကြောင့်ဒီနေရာမှာယောသတ်ဟာဖယားသခင်ကိုကြောက်ရွံ့တဲ့သူဖြစ်တယ်။သူ့ဖက်၌ဖယားပါတဲ့အတွက်ကြောင့်ရောက်လေရာမှာဖယားဘုန်းထင်ရှားတယ်။သူ့အားဖြင့်မယုံကြည်သူမိသားစုကောင်းကြီးခံစားတယ်။ဒါကြောင့်ဒီနေရာမှာယောသတ်ဟာသူတပါးအတွက်ကောင်းကြီးမင်္ဂလာဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်တယ်၎င်းဤတူပဲကျွန်တော်တို့ဒီကနေ့ယုံကြည်သူအားလုံးလည်းပဲခွန်အားယူစေခြင်းနဲ့အာဗြဟံကဲ့သို့ယောသတ်ကဲ့သို့ရောက်လေရာမှာဖယားသခင်ကိုကြောက်ရွံ့ခြင်းနဲ့အသက်တာရှောက်လမ်းမယ်ဆိုရင်မိမိမိသားစုအသင်းတော်အတိုင်းအဝိုင်း community အတွက်သူတစ်ပါးအတွက်နောက်ဆုံးမယုံကြည်သူရဲ့ရှေ့တော်မှာတင်ကျွန်တော်တို့ကောင်းကြီးမင်္ဂလာဖြစ်ကြောင်းကိုပြသနိုင်တော်သူဖြစ်မှာဖြစ်တယ်။ဒါကြောင့်မလို့ဒီကနေ့ကောင်းကြီးမင်္ဂလာဖြစ်ဖို့ဘယ်မှာလဲနံပါတ်1မိသားစုမှာနံပါတ်2အသင်းတော်မှာနံပါတ်3 community ပတ်ဝန်းကျင်အတိုင်းအဝိုင်းတိုင်းပြည်အတွက်ကောင်းကြီးဖြစ်ဖို့ရန် you shall be a blessing ဖယားသခင်ကအာဗြဟံကိုဂတိပေးပြီးတော့မကောင်းကြီးပေးတဲ့အတိုင်းကျွန်တော်တို့လည်းပဲကျွန်တော်တို့အသက်တာတစ်လျှောက်မှာသူတစ်ပါးအတွက်ကောင်းကြီးဖြစ်ဖို့ရအတွက်ဂျာနာသူအရောက်စီတိုင်းဖယားသခင်ကောင်းကြီးပေးပါစေအာမင် One is on Chima, Gorogo Miera Petueme, a Kekes on a Chile, Gozame, Walemo Pan to Dwe, Goroshin Pay Malo, Gure, Ne shines on Mietane, and Mietchine. Yong chia go to the party da Shin da ya bwa ye ne ye dai Go go za mi Yong ji zwa go za mi Go ro ye bong do chin nong twa phit ti ma phit nai do ya mya le phit se tu Go za mi Yong ji zwa go za mi Go ye bong do chin nong twa phit ti But what kulo bong ale go kwe ni One is on Chima Gorogo Miera Petueme, a Kekes on a Chile, Gozame, Walemo Pan to Dwe, Goroshin Pay Malo, Gure, Ne shines on Mietane, and Mietchine. Yong chia go to the party da Shin da ya bwa ye ne ye dai Go za mi Yong ji zwa go za mi Go do ye bong do chin nong twa phit ti ma
ဖြစ်နိုင်သောရများလည်းဖြစ်စေသူကိုယ်တော်ကိုစားမည်ယုံကြည်စွာကိုးစားမည်ကိုယ်တော်ရဲ့ဘုံတော်ကျွန်ုပ်အတွက်ဖြစ်တည်ဘဝတစ်ခုလုံးပုံအလဲကိုကိုယ်မည်ကိုစားယုံကြည်စွာကိုစားကိုရောရဲ့ဘုံတော်ကျွန်ုပ်အတွက်ဖြစ်တည်မဖြစ်နိုင်သောရများလည်းဖြစ်စေသူကိုရောကိုစားမည်ယုံကြည်စွာကိုစားမည်ကိုရောရဲ့ဘုံတော်ကျွန်ုပ်အတွက်ဖြစ်တည်မဖြစ်